မလ၁၉ရက်နေ့မှာကျင်းပပြုလုပ်တဲ့ပြည်တော်စုလွှတ်တော်မှာသမရတဲ့ဦးထင်ကျော်ကဝန်ကြီးဌာနပေါင်း၂၂ခုသတ်မှတ်ဖို့ပြည်တော်စုလွှတ်တော်မှာတင်ပြခဲ့ပါတယ်ဒီသတင်းကိုတော့ဦးနေဖြိုးဝင်းကနေပြည်တော်ကနေပေးပို့ထားပါတယ်ရှင် ဒီနေ့မက်စလာ၁၉ရက်နေ့ပြည်တော်စုလွှတ်တော်မှာနိုင်ငံတော်သမ္မတအဖြစ်ရွေးချယ်တင်မြှောက်ခံရသူကတင်ပြတဲ့ပြည်တော်စုအစိုးရဝန်ကြီးဌာနအရေအတွက်အမည်နဲ့ပြည်တော်စုဝန်ကြီးဦးရေတတ်မှတ်ခြင်းကိုပြည်တော်စုလွှတ်တော်နိုင်ငံကလွှတ်တော်ကိုတင်ပြခဲ့တာဖြစ်ပါတယ်ဝန်ကြီးဌာနနဲ့ဆက်တခုနဲ့ဝန်ကြီးဦးရေဆက်ချက်ဦးတတ်မှတ်ထားပါတယ်ဒီလိုသမ္မတအဖြစ်ရွေးချယ်တင်မြှောက်
ကျိုးဝန်ကြီးဌာနတွေကိုပေါင်းဆက်လိုက်တဲ့အတွက်ပေါင်းဆက်ဖြုတ်ပစ်လိုက်တဲ့ဝန်ကြီးဌာနကဝန်ထမ်းတွေအနေနဲ့ဆက်ရေးရေးနဲ့ကိုယ်ရောင်းမဲ့ဌာနတွေမှာတိုင်းပြည်ပြည်ပြောင်းလဲရေးမှာပူးပေါင်းပါဝင်စေချင်တယ်လို့ NLD ပါတီကကိုယ်စားလှယ်ကဆိုပါတယ်။ဝန်ထမ်းတွေစီးချမ်းသာစွာနဲ့ဟိုကျွန်တော်တို့ကိုယ်ရောက်ရှိမဲ့ဌာနတွေမှာကိုယ်လုံနိုင်မဲ့အလုပ်တွေကိုလုပ်မယ